လူသားတွေမရှိခင်ထဲကရှိခဲ့တဲ့ဒိုင်နိုဆောတွေအကြောင်းပြောရအောင်။ Spinosaurus တွေလွန်ခဲ့တဲ့နှစ်တပေါင်း99တန်းနဲ့94တန်းအတွင်းနောက်ဆုံး Cretaceous ကာလရဲ့ Seminian ခေတ်မှာရှင်သန်နေထိုင်ခဲ့တာပဲဖြစ်ပါတယ်။ယခုခေတ်နဲ့ဆိုရင်တော့မြောက်အာဖရိကဒေသမှာနေထိုင်ခဲ့ပြီးတော့ Theropod ဒိုင်နိုဆောမျိုးစိတ်တစ်မျိုးဖြစ်ပါတယ်။အကြီးဆုံးအသားစားဒိုင်နိုဆောမျိုးစိတ်တစ်ခုဖြစ်တဲ့ T-Rex ရဲ့အရက်ထက်ပိုပြီးတော့ရှိတယ်။ပိုပြီးတော့လေးတာကြောင့်ကမ္ဘာပေါ်မှာနေထိုင်ခဲ့မှုသမျှအကြီးဆုံးအသားစားဒိုင်နိုဆောတွေထဲကတစ်ကောင်လည်းဖြစ်တယ်။ဒီ Spinosaurus တွေရဲ့အရှည်က14မီတာကနေ18မီတာ46ပေကနေ59ပေအထိရှိနိုင်ပြီးတော့အလေးချိန်တန်ပေါင်းများစွာရှိရလို့ခန့်မှန်းကြပါတယ်။တို့ရဲ့နောက်ကျော်မှာရှိတဲ့ထူးခြားတဲ့ရွက်တိုင်ကြီးတွေကအပူချိန်ကိုထိန်းညှိပေးပြီးတော့မားလိုက်တဲ့အခါမှာလည်းအိမ်မက်တွေကိုရှောင်းလန်းမှုအတွက်အသုံးပြုတယ်ဒီကောင်တွေကကုန်းနှင်းရည်နေတဲ့ဘာမျိုးစိတ်တွေဖြစ်ပြီးတော့တခြားသောသားစားဒိုင်နိုဆောတွေနဲ့မတူဘဲနဲ့ရေနဲ့နီးစဲတဲ့နေထိုင်မှုပုံစံတွေပဲရှိပါတယ်သူတို့ရဲ့မီးရိုးတွေကမိချောင်နဲ့မီးရိုးချင်းဆင်တူတယ်ပေါ့နော်အဲ့ဒါကြောင့်ငါးတွေကိုဖန်ဆားတဲ့အခါမှာလွယ်လွယ်ကူကူစားတော့နိုင်တယ်သူတို့အဓိကစားစားရောငါးပဲပေါ့နောက်ဆုံးတွေ့ရှိတဲ့ကြောက်ဖြုတ်ခြင်းတွေအထောက်ထားရေးအရာသူတို့မှာတူတောင်နဲ့ရှီရောက်တွေနဲ့လှေလော်တတ်သောမျိုးပုံစံရှိတဲ့မီးတွေကြောင့်ရေထဲမှာအချိန်များစွာကုန်ဆုံးခဲ့တယ်လို့သိမှတ်မြင်ရရှင်တွေကယူဆပါတယ်ပထမဆုံး Spinosaurus ကြောက်ဖြုတ်ခြင်း1912ခုနှစ်အီဂျစ်နိုင်ငံမှာတွေ့ရှိခဲ့ပြီးတော့1915ခုနှစ်မှာဂျာမန်ပညာရှင်အာနန်ထရိုမာကဖော်ပြခဲ့ပါတယ်